ထောင်ချဘူးလေဂျဲတွေကိုငွေ
ေးဆောင်ခဲ့ရဘူးတဲ့သူတွေပဲဖြစ်ပါတယ်ဟုတ်ပါတယ်ကျမတို့ LGBT တွေကခက်ခဲပါတယ်ဒီလိုခက်ခဲတဲ့ဘဝတွေကိုဘသူကမှကြွေးချက်ချင်မှမဟုတ်ဘူးလေနော်ကျမတို့ကိုမွေးထားတဲ့မိဘတွေကလည်းမတို့သားသမီးတော့ကြီးလာရင် LGBT ဖြစ်ရမယ်ဆိုပြီးကြီးရွယ်ပြီးမွေးခဲ့တဲ့သူမရှိသလိုကျမတို့ကိုယ်တိုင်လည်းဒီလောက်ခက်ခဲတဲ့ဘဝကြီးကိုကြွေးချက်ပြီးတော့မှရှင်တန်ခဲ့ကြတာမဟုတ်ပါဘူးကျမတို့ကိုယ်တိုင်ကဒါသူ့ဘဝဖြစ်တည်လာတဲ့ဖြစ်တည်မှုတစ်ခုလိုပဲကျွန်မသတ်မှတ်ပါတယ်။ကောင်းပါပြီ။ကျွန်တော်တို့2025ရွေးကောက်ပွဲကိုပြန်ပြီးတော့သွားကြရအောင်နော်။အဲ့ဒီမှာရှိနေတဲ့ transgender မိန်းမရှာတရားဟာအသက်35နှစ်ရှိပြီဖြစ်ပါတယ်။သူဟာတခြားလူတော့မဟုတ်ပါဘူး။ကျွန်မပါ။2025မှာရွေးကောက်ခံအမတ်ဖြစ်ဖို့ဆိုတာကျွန်မရဲ့အလွန်စိတ်အားထက်သန်နေတဲ့ယခုချိန်မှာစိတ်အားထက်သန်နေတဲ့စိတ်ကူးရဲ့အိမ်မက်တစ်ခုဖြစ်ပါတယ်။ကျမတွေးတယ်ငါအဆင်ပြေပါမလားငါဒီလိုရွေးကောက်ပွဲဝင်နေဆိုလို့ရှင် LGBT တွေကိုလက်မခံတဲ့သူတွေအစွန်းရောက်တဲ့သူတွေကတိုက်ခတ်ကြမယ်ဝေဖန်ကြမယ်ပြီးဆိုရင်အင်အားကြီးပါတီတွေနဲ့ရှင်ပြိုင်တဲ့အတွက်အောင်နိုင်မလားဆိုရဲအချက်တွေလည်းကျမထည့်သွင်းစဉ်းစားပါပြီးဆိုရင်ကျမရဲ့ဖြတ်သန်းမှုဘဝကိုအနှစ်ချုပ်ပြောရမယ်ဆိုလို့ရှင်တော့ကျမကစီးပွားရေးပညာရေးနဲ့ကျောင်းပြီးတယ်ဒါပေမဲ့လည်းကျမစီးရင်ခိုင်လုပ်ဖို့အဲကောင်ကြီးမှာပဲရှောက်ရှောက်ကျွန်မလုံးမရခဲ့။ဘာကြောင့်လဲဆိုရင်သူကအရေးအချင်းကိုကြည့်တာမဟုတ်ပါဘူး။ပုံမှန်တရားကိုကြည့်ပြီးတော့မှဖယ်ထုတ်ခဲ့တဲ့အတွက်ကျွန်မလုံးမရခဲ့ပါဘူး။ဒါကြောင့်မို့ကျွန်မလူမှန်းတိတဲ့ဆအသက်20ရွယ်ကနေစပြီးတော့မှဒီ NGO Pride လုပ်ငန်းတွေမှာပဲကျွန်မစေတနာဝင်တဲ့အဖြစ်ကဝင်နေဖြစ်နေပါကျွန်မလှုပ်ဆောင်ခဲ့တယ်။အထူးသဖြင့်တော့ LGBT အခွင့်အရေးလှုပ်ရှားမှုတွေမှာပါဝင်ခဲ့တယ်။ဒါအပြင် marginalized people လို့ခေါ်တဲ့ပြစ်ပယ်ခံလူတန်းစားတွေဖြစ်တဲ့ဒီ LGBT တွေမတန်ဆွမ်းနေတပည့်ဆိုလို့ရှိရင် HIV ဝေဒနာကူးစက်ခံထားသူတွေဆက်စွာကားတွေနဲ့အမျိုးသမီးငယ်တွေရဲ့အခွင့်အရေးလှုပ်ရှားမှုမှာလည်းကျွန်မတက်တက်ကြွကြွပါဝင်ခဲ့ဘူးပါရေးပေးမိပေးပရာဟိတလုပ်ငန်းတွေမှာဆိုလို့ရှိရင်လည်းကျွန်မကိုယ်တိုင်အလူငွေတွေကောက်ခံတာတွားရောက်လူတန်းများတွေပြုလုပ်ခဲ့ပြီးဖြစ်ပါတယ်နိုင်ငံအချို့ပြုလုပ်ငန်းတွေနဲ့ဆိုလို့ရှိရင်တော့ကျွန်မတို့မြန်မာနိုင်ငံမှာပထမအဆုံးရေးဆွဲခဲ့တဲ့မြန်မာနိုင်ငံလူငယ်မူဝါဒအတွက်ကျွန်မနှစ်နှစ်ကျော်အချိန်ယူပြီးတော့မှလေးလာမှုတွေလုပ်ခဲ့တယ်။တပည့်ဆိုလို့ရှိရင်သူတေသနာတွေလုပ်ခဲ့တယ်။ရန်ကုန်တိုင်းဒေသကြီးရဲ့မူကျန်းကော်မတီအဖွဲ့ဝင်ကြီးအောင်တွေလည်းကျွန်မရေးဆွဲခဲ့တယ်။ဒီမူဝါဒမှာလည်းခုနပြောတဲ့ပြစ်ပယ်ခံအုပ်စုတွေလူတန်းစားတွေအတွက်ကျွန်မအများကြီးအချက်လက်တွေထည့်သွင်းနိုင်ခဲ့ပါတယ်။တပည့်ဆိုလို့ရှိရင်မြန်မာနိုင်ငံမှာချင်းပါတဲ့ပထမအဆုံးတော့ငင်းကြဲရေးစကားဝိုင်းမှာနိုင်ငံတော်တိုင်းပြည်ငံပုဂ္ဂိုလ်နဲ့တွေ့ဆုံပြီးတော့လဲဒီလူနည်းစုတွေအပေါ်မှာဖိနှိပ်ထားတဲ့ဥပဒေတွေပယ်ဖြတ်ပြီးတော့ကောင်းမွန်တဲ့အခွင့်အလမ်းပေးတဲ့ဥပဒေတွေပေါ်ပေါက်လာဖို့အတွက်ကိုကျွန်မနိုင်ငံတော်တိုင်းပြည်ငံနဲ့ဆွေးနွေးခဲ့ပူပါတယ်တောင်းဆိုခဲ့ပူပါတယ်ဒါတွေကတော့ကျွန်မလှုပ်ဆောင်ခဲ့တဲ့လုပ်ငန်းစဉ်တွေပဲဖြစ်ပါတယ်အဲ့တော့ကျွန်မစိတ်ဓာတ်ပိုင်းမှာဘာတွေပြင်ဆင်ထားလဲဆိုလို့ရှင်တော့ကျွန်မကြုံတွေ့ရမယ့်အခက်အခဲတွေအများကြီးရှိတယ်ဆိုတော့ကျွန်မသိတယ်ကျမဒီလိုမျိုးမိမ့်ရှာဘွားဖြစ်တဲ့အတွက်ငငယ်ကကြုံတွေ့ခဲ့ရတဲ့အခြေအနေတွေကအများကြီးဆိုးတယ်မိသားစုအလောက်ခွင်လူပောင်ဝင်ချင်ပါဆိုကျမအချိန်ချင်းလဲပြိုခဲ့ရတယ်ပြန်ပြီးတော့မှပြန်ထဆိုတော့အဲ့ဒီကြုံတွေ့ခဲ့ရတဲ့အခက်အခဲတွေနဲ့ဆက်လို့ရှိရင်ကျမဒီရွေးကောက်ပွဲမှာတွေ့ကြုံရမယ့်ရင်းဆိုင်ရမယ့်အခက်အခဲဆိုတာဘာမှမပြောပါလောက်ဘူးလို့ရှင်းကြည့်တဲ့အတွက်ကြောင့်မို့လဲကျမဒီရွေးကောက်ပွဲမှာဝင်ရောက်ရှင်းပြမယ်လို့ဆုံးဖြတ်ခဲ့ခြင်းဖြစ်ပါတယ်အဲ့ဒီတော့ကျမကဒီရွေးကောက်ပွဲကိုဘာကြောင့်မလို့ဝင်ပြန်ရလဲဆိုလို့ရှင်တော့တမိုင်းကြောင်းတွေအများကြီးရှိတယ်ရှင်ကျမကိုယ်တိုင် LGBT အခွင့်အရေးနဲ့လူနည်းစုတွေရဲ့အခွင့်အရေးကိုတက်ကြွလှုပ်ရှားသူဖြစ်တဲ့အတွက်ကြောင့်မလို့ကျမနိုင်ငံတော်မှာဆုံးဖြတ်နိုင်စွမ်းရှိတဲ့လူပုဂ္ဂိုလ်တွေလွတ်တော်မတ်တွေသူတို့နဲ့အချင်းချင်းတွေ့ဆုံပြီးတော့မှ LGBT အခွင့်အရေးအပြင်တခြားသောလူနည်းစုတွေရဲ့အခွင့်အရေးတွေကိုအများကြီးတောင်းဆိုမှုတွေပြုလုပ်ခဲ့မှုတွေအဲ့တော့ကျမတို့ပြန်ရတဲ့သတင်းစကားတွေကဘာတွေလဲဆိုလို့ရှင်ငါတို့မြန်မာနိုင်ငံမှာလှုပ်ရှားလှုပ်တွေကအများကြီးရှိသေးတယ်။ဒီတို့လူနည်းစုတွေရဲ့အခွင့်အရေးဟာနောက်မှလှုပ်ပေးမယ်။ငါတို့မြန်မာနိုင်ငံမှာဒီတို့လူနည်းစုတွေအတွက်ကိုလှုပ်ပေးဖို့အတွက်အဆင်သင့်မဖြစ်သေးဘူးဆိုတဲ့စကားတွေကြားရ။ကျမတို့ကိုယ်တိုင်လည်းငြိမ်းချမ်းရေးဖြစ်စဉ်အတွက်အဆင်တစိုက်စိတ်အားထက်သန်တဲ့ငြိမ်းချမ်းရေးရချင်တဲ့ကျမတို့ကိုယ်တိုင်လည်းတရားတဏီယာနဲ့ပါဝင်လှုပ်ဆောင်နေတာဖြစ်ပါတယ်။အဲ့တော့နိုင်ငံတော်ရဲ့စီမံကိန်းတစ်ခုခုမှာလူနည်းစုတွေအတွက်တောင်းဆိုမှုတွေပြုလုပ်ပြီးဆိုရင်အစိုးရဘာမေးလဲဆိုရင်ဒီနေ့လူနည်းစုတွေရဲ့အခြေအတွက်ကဘလောက်ရှိပြီလဲ။ပြီးပြီဆိုလို့ရှိရင်လူနည်းစုတွေအတွက်အခွင့်အရေးလုပ်ပေးဖို့ဆိုရင်မတို့အရှင်မပြောနဲ့ဘူး။ကြီးသူလူထုကလက်ခံအောင်လို့
အရှင်ဦးဆုံးပညာပေးမှုတွေလောက်ပါအောင်ဆိုတဲ့ချွေးတိတ်တဲ့စကားတွေကိုကြားရတယ်။ဒီအလုပ်တွေကကျမတို့လုံရမှာလားတိုင်းပြည်မှာတာဝန်ရှိတဲ့အစိုးရတရကလုံရမှာလားဆိုတာကျမတို့မေးစရာမေးခွန်းတွေဖြစ်လာပါတယ်။အဲ့ဒီတော့ LGBT အခွင့်အရေးဆိုရင်တော့အစွန်ဟိုပြောရမှာဆိုရင်ဝေးလာဝေးပေါ့နော်။ LGBT အခွင့်အရေးကြောင်းသွားပြောပြီဆိုရင်ငါတို့က LGBT တွေကိုလူသားတစ်ဖွဲ့လက်ခံပါတယ်။ LGBT ရဲ့အတွက်လက်ပေးချင်ပါဒါပေမဲ့အဲ့ဒီလိုမျိုးနင်တို့အတွက် LGBT အကြောင်းအရာတွေပြောတယ်ဆိုရင်ငါတို့ကိုလူတွေက LGBT လို့ထင်သွားမလားငါတို့အဲ့လိုလိန်တူချင်းစစ်တဲ့လူတွေလို့ထင်သွားမှာစိုးတယ်ငါတို့လှုပ်လိုက်တဲ့အခါမှာ2000မှာလာမဲ့2020 2025ရွေးကောက်ပွဲတွေမှာမဲမရတော့မှစိုးတယ်ဆိုတဲ့စကားသံတွေကိုစားခဲ့ရတယ်ရှင်အဲ့တော့အခြေအနေကကိုယ့်ရဲ့အခွင့်အရေးကိုကိုယ်ကိုယ်တိုင်လုံးမှရှားတော့မယ်ဆိုတဲ့အခြေအနေမျိုးကျမတို့ထင်ဟပြသနေရပေါ့နော်ဆိုတော့အစိုးရအားကုန်လို့များဆိုတဲ့အခြေအနေမျိုးမှာရှိနေတယ်ဒါကြောင့်မလို့လေကျမဒီရွေးကောက်ပွဲ2025ဆန်ဝင်ရောက်ရှင်းပြိုင်မလို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်ကျမမကြောက်ပါဘူးကျမအားပေးမဲ့လူရှိမှာပြည်သူလူထုတွေ LGBT တွေကိုလူသားတရားဖြစ်မြင်တဲ့သူတွေလူနည်းစုတွေကကျမထောက်ခံမယ်လို့ယုံကြည်ပါတယ်ဘာလို့လဲဆိုရင်ကျမလက်တော်အမတ်ဖြစ်သွားရင်ကျမလုံးမဲ့အရာတွေကအထူးအခွင့်အရေးထားမှာမဟုတ်ဘူးရှင် special အခွင့်အရေးထားမှာမဟုတ်ဘူးလူနည်းစုတွေအတွက်ကျမကဒန်းတူညီမျှအခွင့်အရေးကိုပဲတောင်းဆိုသွားမှာဖြစ်ပါတယ်ဘာလို့ဒီလိုဒန်းတူညီမျှအခွင့်အရေးကိုတောင်းဆိုရမှာလဲဆိုလို့ရှင်ကျမတို့မြန်မာနိုင်ငံဟာဖွံ့ဖြိုးဆဲနိုင်ငံတရားဖြစ်တယ်ဒါကြောင့်မလို့တိုင်းပြည်မှာရှိနေတဲ့လူဆွမ်းအားအရင်းမြစ်တွေကိုအတုံးချဖို့အတွက်လူတယ်လို့ကျမမြင်တယ်ကျမတို့လူနည်းစုတွေကလမ်းပေါ်မှာသူ့ရဲ့အလှပြင်ဆိုင်ထဲမှာပုံဆောင်နေကြတယ်ဒီလူဆွမ်းရတွေကိုအစိုးရကထုတ်မတော့ဘူးတခါတလေမှာအစိုးရလှုပ်ဆောင်တဲ့စီမံကိန်းတွေအရဆိုလို့ရှိရင်လူနည်းစုတွေကိုမရည်ရွယ်ပဲနဲ့ဆန်လက်ထားတဲ့ကိစ္စရတူမျိုးတွေဖြစ်နေတယ်ဒါကြောင့်မလို့ကျွန်မလူတိုင်းလူတိုင်းရဲ့လူဆွမ်းရအရင်းမြစ်တွေကိုဖော်ထုတ်ပေးခြင်းနဲ့ပါဝင်ခွင့်နဲ့ပေးခြင်းနဲ့ပြီးပြီဆိုလို့ရှိရင်ဒီလူတွေနဲ့ကျွန်မအတူတူနိုင်ငံဖွံ့ဖြိုးမှုကိုတည်ဆောက်ခြင်းနဲ့သူတို့တွေကိုဒန်းတူညီမျှအခွင့်အရေးပေးခြင်းနဲ့ဒါကြောင့်မလို့ကျမမကြောက်ပါဘူးကျမဝင်းရမဲ့လူတွေရှိမယ်လို့ကျမထင်ပါတယ်အဲ့ဒီတော့ကျမတို့မြန်မာနိုင်ငံမှာလက်ရှိအစိုးရမှာကဘာတွေတာဝန်ရှိလဲဆိုရင်လူတိုင်းလူတိုင်းရဲ့ဒန်းတူညီမျှအခွင့်အရေးတွေရရှိဖို့ခေါ်ဆောင်ပေးဖို့တာဝန်ရှိသလိုလူဆွမ်းအားအရင်းမြစ်တွေနယ်ပယ်တိုင်းမှာရှိနေတဲ့လူဆွမ်းအားအရင်းမြစ်တွေကိုခေါ်ထုတ်ပေးဖို့လည်းတာဝန်ရှိတယ်လို့ကျမယူဆပါတယ်တကယ်လို့သာဒီအလုပ်တွေကိုအစိုးရမှာတာဝန်ရှိနေတဲ့လူတိုင်းကလောက်ဆောင်မယ်ဆိုရင်ကျမဒီရွေးကောက်ပွဲကိုဝင်ပြီးရှင်းပြရစရာမလိုတော့ဘူးပေါ့ရှင်။ကျမရဲ့ဘဝလှပဖို့အတွက်နေထိုင်လို့ကြားရတယ်ပေါ့နော်။အဲ့တော့ကျမဆုံးဖြတ်ချက်ကတော့သူတို့မပြောင်းသေးွေးကျမ2025မှာရွေးကောက်ပွဲဝင်ဖို့ဆုံးဖြတ်ထားပါဗါတယ်။အဲ့ဒီတော့ကျမအထူးသဖြင့် message ပေးစင်တာတော့နှဲတစီတဲ့နဲ့တော့စီတစ်ခွက်မဖြစ်နိုင်ဘူးပေါ့နော်။နှဲတစီတိုင်းတစီတိုင်းမှာတော့စီဖြစ်ဖို့အတွက်အရေးချင်းနေရှိတယ်။သူတို့မှာကိုယ်ရည်ကိုယ်သွေးတွေရှိတယ်။ဒါကြောင့်မလို့သူတို့အတွက်ဒန်းတူညီမျှအခွင့်အရေးတွေပေးဖို့လိုတယ်။ပူပေါင်းပါဝင်ခွင့်တွေပေးဖို့လိုတယ်။သူတို့ရဲ့စွမ်းအားတွေကိုကျမတို့မြန်မာနိုင်ငံလူ့ဖွဲ့စည်းအတိုင်းဝိုင်းနဲ့ကျမတို့နိုင်ငံဖွံ့ဖြိုးတိုးတက်ရေးမှာတည်ဆောက်တဲ့အခါမှာထည့်သွင်းစဉ်းစားပေးဖို့အတွက်ကျမဒီနေရာနေပြီးတော့ပြောကြရတဲ့ဒီကောင်ချုပ်ပါတယ်ရှင်။ဒီလိုဖြစ်နေတာ။